တနင်္လာနေ့တိုင်းဒေသကြီးတဝဲမြို့မှာပြုလုပ်နေတဲ့အရက်ဖတ်အဖွဲ့အစည်းဖိုရမ်မှာတနင်္လာနေ့တိုင်းဒေသကြီးအတွင်းရှိပြည်သူလူထုတွေရဲ့လိုအပ်ချက်နဲ့သက်ဆိုင်တဲ့စာတမ်းတွေကိုအဓိကထားဆွေးနွေးသွားမယ်လို့သိရပါတယ်။ဖိုရမ်ကိုဒီဇင်ဘာလ14ရက်နေ့စတင်ပြီး3ရက်ကြာကျင်းပပြုလုပ်နေတာဖြစ်ကတနင်္လာနေ့တိုင်းဒေသကြီးအတွင်းရှိမြို့နယ်10ခုမှအရက်ဖတ်အဖွဲ့အစည်းများရဲ့ကိုယ်စားလှယ်100ကျော်တက်ရောက်ဆွေးနွေးနေကြတာဖြစ်ပါတယ်။ဖိုရမ်အတွင်းမှာပြန်လည်ထူထောင်ရေးနဲ့ပြန်လည်နေရာချထားရေးဖက်ဒရယ်နိုင်ငံရေးနဲ့တနင်္လာနေ့တိုင်းဒေသကြီးအတွင်းရှိပြည်သူလူထုရဲ့လိုအပ်ချက်တွေကိုစာတမ်းအဖြစ်ဆွေးနွေးသွားမှာဖြစ်ကပြည်ထောင်စုကော်မတီမှတဆင့်21ရာစုပိန့်လုံညီလာခံကိုတိုက်ရိုက်တင်ပြသွားမှာဖြစ်တယ်လို့သိရပါဗျ။၃ရက်တာကျင်းပပြုလုပ်မဲ့ဖိုရမ်အတွင်းဆွေးနွေးမှုတွေပြုလုပ်သွားမဲ့အကြောင်းအရာတွေကိုတနင်္လာနေ့တိုင်းဒေသကြီးအရက်ဖတ်အဖွဲ့အစည်းများကော်မတီရဲ့တိုင်းတာဝန်ခံတစ်ဖြစ်သူကိုမိုးသူအောင်ကအခုလိုပြောပါဗျ။၃ရက်တာမှာတော့ဆွေးနွေးမဲ့ကောင်းတွေကတော့အကောင်းဆုံးရှိတာပါ။ဒါပေမဲ့လို့အဓိကဆွေးနွေးမှာကတော့ပြန်လည်နေရာချတိုင်းနဲ့ပြန်လည်ထူထောင်ရေးရဲ့နောက်ပြတ်ပြတ်ဆိုင်ရာပူဝါဒပါ။ကောင်းတယ်။ဒီကတော့စာတန်းကတော့အဓိကတော့အဲပြန်လည်နေရာချတိုင်းပြန်လည်ထူထောင်ရေးရဲ့ဆက်ဆွဲဆိုင်ရာပူဝါဒ။စာတန်းနဲ့စာတန်းမှာတော့အဓိကတော့ဟုတ်။အဲစာတန်းကတော့ကျွန်တော်တို့ကတော့ GPTGC ကိုတိုက်ရိုက်ပြန်။ GPTGC တိုက်ရိုက်ပြန်မဲ့အခါကျတော့ကျွန်တော်တို့မှာပြည်တော်စုကော်မတီရှိရတယ်။ကျွန်တော်တို့ကော်မတီကနေတစ်ချက်ဒီစာတမ်းတွေကိုနိုင်ငံပြည်နဲ့14ခုကပြက်လာတဲ့စာတမ်းတွေရှိတာ။သူ့ပြရဲ့ခါကျတော့ပြည်တော်စုကော်မတီဆွေးနွေးပြီးရဲ့ခါကျမှအဲ့ရနေတစ်ချက်ဒီဒီကနေတည်းရဲ့ပထမကြိမ်တုန်းကကျွန်တော်တို့ဇန်နဝါရီ2019ဇန်နဝါရီ18 19မှာဒီတဝဲမြို့တော်ခန်းမှာပါပဲလုပ်ခဲ့။ဟုတ်။အဲ့ဒီအချိန်တုန်းကတော့ကျွန်တော်တို့စာတမ်းပါညာကိုကျွန်တော်တို့ပြန်လို့တင်နိုင်ခဲ့သေးဘူးပေါ့နော်။အဲ့ဒါကော်မတီပေါ်ပေါက်လာအောင်လည်းကျွန်တော်တို့လုပ်ဆောင်တယ်။ဒုတိယအကြိမ်အဖြစ်ကျင်းပတဲ့တနင်္လာနေ့တိုင်းဒေသကြီးအရက်ဖတ်အဖွဲ့အစည်းများငင်းချမ်းရေးဖိုရမ်ရဲ့အထူးအရှိရွေးချက်မှာ21ပင်လုံနဲ့အပြိုင်ကျင်းပမဲ့အကြောင်းအရာအလိုက်အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲကိုပြုလုပ်ဖို့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ရဲ့ပြောကြားချက်အရတိုင်းဒေသကြီးတွေကတဆင့်ဝဟုကော်မတီအနေနဲ့နောက်တစ်ကြိမ်ထပ်မံကျင်းပမဲ့21ပင်လုံညီလာခံမှာစာတမ်းတွေတင်သွင်းနိုင်ဖို့အတွက်ကြိုတင်ပြင်ဆင်တဲ့အနေနဲ့ကျင်းပခြင်းဖြစ်တယ်လို့သိရပါတယ်။အခုကျင်းပတဲ့ဖိုရမ်ကလည်းတနင်္လာနေ့တိုင်းဒေသကြီးအတွက်စာတမ်းကိုတေချာပြုစုသွားမှာဖြစ်ပြီးပြည်ထောင်စုကော်မတီစီပေးဖို့ကပင်လုံညီလာခံကိုတိုက်ရိုက်တင်သွင်းသွားမှာဖြစ်ပါတယ်။အရက်ဘတ်အဖွဲ့အစည်းတွေအနေနဲ့လက်ရှိအနေအထားအရအစိုးရကနေတတ်မှတ်ထားတဲ့လမ်းကြောင်းအတိုင်းသွားမှာဖြစ်တယ်လို့နောက်ပိုင်းမှာ3လတစ်ကြိမ်ဒါမှမဟုတ်6လတစ်ကြိမ်ဖိုရမ်များကိုထပ်မံပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။အခုကျင်းပတဲ့ဖိုရမ်မှာ UPDJC မှချမှတ်ထားတဲ့ဆွေးနွေးခွင့်ရှိတဲ့ခေါင်းစဉ်အောက်မှာသာဆွေးနွေးရမှာဖြစ်ပြီးနိုင်ငံရေးနဲ့လုံခြုံရေးကိစ္စရပ်တွေကိုဆွေးနွေးတင်သွင်းခွင့်မရှိဘူးလို့သိရပါဗျ။ဆွေးနွေးခြင်းတဲ့အကြောင်းအရာတွေကိုလိုလက်စွာဆွေးနွေးနိုင်မဲ့ပွဲကိုတော့နောက်ပိုင်းကာလတွေမှာပြုလုပ်တော့မှာဖြစ်ပြီးပြည်သူလူထုရဲ့အမြင်များအတန်များပါဝင်မှာဖြစ်တယ်လို့တနင်္လာနေ့တိုင်းဒေသကြီးအရက်ဖတ်အဖွဲ့အစည်းများကော်မတီမှသိရပါဗျ။